တိုင်းပြည်ရဲ့ရဏတပါလို့ရှင်းမြမမဲ့ဆက်ဆက်ကနေယနေ့ထက်တိုင်သတ်မှတ်ထားကြတဲ့တရွာဖုံတကူကြီးမားတဲ့မင်းကျင့်တရား10ပါးနဲ့အညီတိုင်းပြည်ကိုအုပ်ချုပ်နိုင်တဲ့မင်းသာသနာပြုမင်းနေတာပိုင်ဆိုင်နိုင်တယ်လို့ယူဆခဲ့ကြတဲ့တရွာရှင်းမြမဘုရင်နေအမျက်တနိုးထိန်းသိမ်းဆောက်ရှောက်ခဲ့ကြရတဲ့စင်ဖြူတော်ဆိုတဲ့တရွာစင်ဖြူတော်နဲ့ပတ်သက်ပြီးမြမသမိုင်းရာဇဝင်တွေမှာစိတ်ဝင်စားစရာကောင်းတဲ့အဖြစ်အပျက်တွေအများကြီးရှိခဲ့ပါတယ်ဘရင်နောင်ဟာစင်ဖြူတော်ကိုလိုချင်တဲ့အတွက်ယူရီးယားကိုစစ်တိုက်ခဲ့ပါတယ်။ဒါအပြင်ခရစ်နှစ်1265ခုနှစ်ကစင်ဖြူတော်ကိုအသေးအံပိုင်ဆိုင်လိုတဲ့ဘရင်တီဟတူဟာပန်းလောင်မြစ်ထဲမှာမျောပါလာတဲ့စင်ဖြူတော်အသေးတကောင်ကိုဆေးယူနိုင်ခဲ့ပါတယ်။အဲဒီနောက်အဲဒီစင်ဖြူအသေးကိုစီးပြီးစင်ဖြူရှင်ဘွဲ့ကိုခံယူခဲ့ပူးပါတယ်။နောက်ပိုင်းဒစီရှင်တီဟတူလို့တမိုင်းတွင်ခဲ့သူဖြစ်ပါတယ်။ဘရင်ဆက်ဆက်ကအဲဒီလိုစင်ဖြူတော်ကိုဂုံယူဝင်ကြွားစွာနဲ့အမျက်တနိုးထိန်းသိမ်းခဲ့ကြပေမဲ့စင်ဖြူတော်ကိုတိုင်းတစ်ပါးရောင်းစားခဲ့တဲ့ဘရင်တစ်ပါးလည်းရှိပါသေးတယ်။အဲ့ဒီဘရင်ကတော့ကုန်းမောင်ခင်နောက်ဆုံးမင်းဆက်ဖြစ်တဲ့တီဘောမင်းဖြစ်ပါတယ်။ဒီတခါတော့တီဘောမင်းရောင်းစားခဲ့တဲ့စင်ဖြူတော်အကြောင်းကိုစိတ်ဝင်စားဖွယ်ပြောပြပေးတော့မှာဖြစ်ပါတယ်။ကျွန်တော်နာမည်ကျော်စွာပါ။ကုန်းမောင်ခင်နောက်ဆုံးမင်းဆက်ဖြစ်တဲ့တီဘောမင်းမှာတောင်တလုံးအမည်ရှိတဲ့စင်ဖြူတော်တစ်ကောင်ရှိခဲ့ပါတယ်။ဒီနေ့မှာတော့တီဘောမင်းဟာအဲ့ဒီစင်ဖြူတော်ကိုအမေရိကန်နိုင်ငံသားပီတီဘာနန်ဆိုသူကိုဒေါ်လာ2သိန်းခွဲနဲ့ရောင်းချခဲ့ပါတယ်။အဲ့ဒီလူကထူးထူးဆန်းဆန်းတရွာတွေကိုငွေကြီးကုန်ကြခံဝယ်ယူပြီးကမ္ဘာထူးဆန်းပြပွဲတွေကိုကမ္ဘာအနှံ့လိုက်လံပြတာနေသူတယောက်ဖြစ်ပါတယ်။တောင်တလုံးကိုဝယ်ယူလိုက်တာကလည်းပြပွဲမှာပြဆဖို့ဖြစ်ပါတယ်။ PG ဘာနန်ကတီဘောမင်းစီကစင်ဖြူတော်တောင်တလုံးကိုသူ့ကိုယ်တိုင်လာရောက်ဝယ်ယူခဲ့တာမဟုတ်ပါဘူး။ယုံကြည်စိတ်ချရတဲ့အဝဲတော်တအုပ်ကိုလှုပ်ပြီးအဝဲခိုင်းခဲ့တာပါ။အဝဲတော်ကတီဘောမင်းစီကနေတောင်တလုံးကိုဝယ်ယူပြီး1884ခုနှစ်မတ်လ28ရက်နေ့မှာရန်ကုန်ကနေမြို့တော်လန်ဒန်ကိုတည်ဆောင်သွားခဲ့ပါတယ်။အဲဒီကတဆင့်အမေရိကန်နိုင်ငံနယူးယောက်မြို့ကိုရေချောင်းခရီးနဲ့ဆက်လက်တည်ယူသွားခဲ့ပါတယ်။စင်ဖြူတော်တောင်တလုံးနဲ့အတူဆင်နှင်းနေဖြစ်ကြတဲ့ဘိုးချူနဲ့ဘာချူတို့လည်းလိုက်ပါသွားခဲ့ကြပါတယ်။တောင်တလုံးကိုဝယ်ယူလိုက်ပြီးဆိုတဲ့အဝဲတော်ရဲ့ကျင်းနှန်းစာကိုနယူးယောက်မြို့မှာစောင့်ဆိုင်နေတဲ့ဘာနန်ရရချင်းပဲနှင်းပွင့်လေးလိုမျိုးဖြူစွတ်နေတဲ့စင်ဖြူတော်ကြီးတကောင်နယူးယောက်မြို့ကိုရက်ပိုင်းအတွင်းရောက်လာတော့မယ်ဆိုပြီးကြေညာလိုက်ပါတယ်။မကြာခင်မှာပဲနယူးယောက်စိတ်ကန်းကိုမြန်မာပြည်ကတောင်တလုံးကိုတည်ဆောင်လာတဲ့တမောကြီးစိုက်ကက်လာပါတော့တယ်။PD ဘာနန်လန်သတင်းစာဆရာတွေနဲ့အတူစင်ဖြူတော်ကြီးတောင်တလုံးကိုကြိုဆိုဖို့တမောပေါ်ကိုခက်တွက်ွက်ကလေးတက်သွားခဲ့ပါတယ်။တောင်တလုံးကိုမျက်ဝါးထင်ထင်တွေ့မြင်လိုက်ရတဲ့အခါမှာတော့အထင်နဲ့အမြင်လွဲနေပြီလို့ယူဆပြီးအတော်လေးစိတ်ပြက်လက်ပြက်ဖြစ်သွားခဲ့ရပါတယ်။ PD ဘာနန်ကတောင်တလုံးကိုနွားနုတ်လိုဖြူဖွေးနေတဲ့အယောင်အဆင်းရှိမယ်လို့ထင်ခဲ့တာဖြစ်ပါတယ်။အခုမျက်စိရှိမှမြင်တွေ့ရတဲ့တောင်တလုံးကတော့အဖြူရောင်မဟုတ်ပါဘူး။အဖြူရောင်တန်းနေတဲ့မိခိုးနုရောင်ကိုခန္ဓာပေါ်မှာပန်းနုရောင်အဆက်ပြောက်တွေဖုံးအုပ်ထားပြီးပန်းရောင်မျက်လုံးတွေပဲရှိနေခဲ့တာပါ။ထင်တယ်လို့မဖြူတာကပီတီဘာနန်ဖို့အတော်လေးစိတ်ပြတ်သွားစေခဲ့ပါတယ်။ဒါပေမဲ့လည်းမဆိုးပါဘူးလို့စိတ်ထဲကဖြေလိုက်ရပါတယ်။သတင်းတောက်တွေကထင်တယ်လို့လည်းမဖြူဘူးလို့ဆိုကြတော့ဒီမှာလူကလေးတို့အဲ့ဒီစင်ဖြူတို့ကဖျားသခင်ဖန်ဆင်းတဲ့လောက်ပဲဖြူမှာပေါ့။ကျွန်ုပ်သာစင်ဖြူတော်တကောင်ဖန်ဆင်းလို့ရမယ်ဆိုရင်နှင်းလောက်ဖြူစစ်သွားနိုင်တယ်ဆိုပြီးခနဲ့တက်တက်ဖြေချလိုက်ပါတယ်။ဒါပေမဲ့စိတ်ထဲမှာတော့တီဘောမင်းကစင်ဖြူတော်အတုကိုဂျင်းထည့်ပြီးရောင်းခဲ့သလားလို့တန်တရားဝင်ခဲ့ပါတယ်။တောင်တလုံးကိုစင်ဖြူတော်အစစ်ဟုတ်မဟုတ်သိကျင်ခဲ့တာကြောင့် PT ဘာနန်ဟာယူရီးယားကစင်ကျွမ်းကျင်သူပုံကိုယ်တွေကိုငှားရမ်းပြီးစစ်ဆေးစေခဲ့ပါတယ်။ယူရီးယားကရောက်ရှိလာတဲ့စင်ကျွမ်းကျင်သူတွေကတောင်တလုံးကိုစစ်စစ်ဆက်ဆက်စစ်ဆေးကြည့်ရှုပြီးတော့စင်ဖြူတော်အစစ်မှန်ဖြစ်ကြောင်းအခိုင်အမာထောက်ခံပြောဆိုကြပါတယ်။ဒီတော့မှဘာနန်လည်းရတဲ့ AB ဝမ်းမြောက်ဝမ်းသာဖြစ်သွားရပါတော့တယ်။တီဘောမင်းရောင်းချခဲ့တဲ့စင်ဖြူတော်တောင်တလုံးဟာအမေရိကန်နိုင်ငံတဝမ်းမှာပြိုင်ဘက်ကင်းတဲ့ဒကောင်နေသောစင်ဖြူတော်ဖြစ်လာခဲ့ပါတယ်။ဒါကတော့တီဘောမင်းရောင်းစားခဲ့တဲ့စင်ဖြူတော်အကြောင်းကိုပြောပြခဲ့တာဖြစ်ပါတယ်။ဒီဗီဒီယိုလေးကိုကြိုက်နဲ့တက်တယ်မိတ်ဆွေတို့တဲ့ဗုဒ္ဓရာရှိတယ်ဆိုရင်တော့ like share subscribe တွေလုပ်သွားပေးပါဦးနောက်ထပ်ဗီဒီယိုတွေမှာထပ်မံဆုံတွေ့ကြအောင်ပါ